Kolkata Muga in a salipare. ဒီရောက်တဲ့အချိန်ကနောက်ကျနေပြီဖြစ်လို့ပိုက်စာလာနေညစာတော့စားပါမယ်ဒီဆုံးတံမောင်လေးမှာထားပါတယ်စားကြပါအောင်ရှင် တင်နာစားပြီးအပြန် hotel နားတဝိုင်းလမ်းလျှောက်ကြည့်ပြီးတော့ဒီနေ့ကိုစောစောအနားယူလိုက်ပါရှင် ဒီနေ့တော့မုံမုံမစားတာကြပြီဖြစ်တဲ့အတွက်ကြောင့်မုံမုံသွားစားပါမယ်ရှင်မုံမုံဆိုတာကတော့ဖတ်ထုတ်ကိုခေါ်တာပါဒါကတော့ဖတ်ထုတ်ကျော်အသုံးထားတဲ့ပါကပါ ကိုနေလဲစားပြီးဆိုတော့မြို့ထဲမှာရှောက်လဲပါမယ်ဒီကိုရောက်နေတဲ့နေရာကတော့စိန့်ပေါ်ကက်သီဒရယ်ပဲဖြစ်ပါတယ်ဖခင်အကြောင်းကပြန်มาတော့ဗစ်တိုးရီးယားမမိုရီယယ်ကိုဆက်သွားခဲ့ပါတယ်ဒီအဆောက်အုံကိုတော့ဗစ်တိုးရီးယားပြည်မှာကြီးအတွက်အမှတ်တရအဖြစ်တရားတွေကဆောက်လုပ်ခဲ့တာဖြစ်ပါတယ် ဒီဗစ်တိုးရီးယားမမိုရီယယ်ကအရန်ကိုမှကြီးကျယ်ခန်းနာပြီးတော့သူ့ရဲ့ပန်းချန်ဧရိယာကလည်းဧက60ကျော်အကျယ်ဝန်းရှိပါတယ်တကယ်လို့ကာလာကတ်တာမြို့ကိုရောက်ခဲ့ရင်တော့ဗစ်တိုးရီးယားမမိုရီယယ်ကမဖြစ်မနေလဲပတ်သက်တဲ့နေရာတစ်ခုပဲဖြစ်ပါတယ်ရှင် ရောက်ခဲ့တဲ့အချိန်မှာတော့ကလကတ္တာမြို့မှာမဲဆွယ်ပေးနေတဲ့လမ်းမထမ်းမှာစီကားရရှိပါတယ်အခုတိရိကနှစ်ပေါင်း140ကျော်တက်တန်းရှိတဲ့အိန္ဒိယန်ကော်ဖီဟောက်စ်ကိုရောက်နေတာပါရှင်ဒီဆိုင်မှာအစာအသောက်တွေကလည်းရမ်းရတာရှိပြီးတော့ကိုကိုတိုင်းရှေးဟောင်းရုပ်ရှင်တွေကိုရောက်နေတယ်လို့ခန်းစားမှဖြစ်ပါတယ် ဒီနေရာ coffee house က college street မှာရှိတာဖြစ်ပြီးတော့ဒီ college street မှာတော့စာအုပ်ပေါင်း 3 နဲ့တန်းနဲ့ချီပြီးတော့ရောင်းချနေတာကိုမြင်ရမှာဖြစ်ပါတယ်။ညနေစာကိုတော့လမ်းဘေးမှာပဲချပါတီနဲ့ပင်းဟင်းနဲ့စားခဲ့ပါတယ်ရှင်။ ဒီမှာတော့စဉံမှုတွေနဲ့အနှဲငယ်အလံဝေးတဲ့မြေပေးကိုတွားရောက်လဲပတ်ခဲ့ပါတယ်ရှင်အခုတိရီကမာတာထရီဇာနောက်ဆုံးကောင်းချခဲ့တဲ့မာတာဟောက်စ်ကိုတွားနေတာပါရှင်ဒါကတော့မာတာထရီဇာရဲ့အုပ်ကူပဲဖြစ်ပါတယ် ကလကတ္တာခရီးစဉ်ကိုဒီမှာပဲအဆုံးသတ်လိုက်ပါရရှင်နောက်ထပ်မြို့တစ်မြို့မှာပြန်တွေ့ပါအောင်မယ်နော်